ကျွန်တော်ကြည်စီရမင်းမှာကျွန်တော်ပြီးခဲ့တဲ့ခေါင်းကြီးတော့ကျွန်တော်ဒီ menu လေးတွေဒီ confirm dialogue တွေဟိုကျွန်တော်ကြီးတာပြီးခဲ့ပါပြီเนาะအဲဒီတစ်ခေါက်ကတော့ကျွန်တော်တို့ဒီ basic လေးကြောင့်လဲဆိုတော့သက်ဆိုင်ရာ view လေးတွေကိုကျွန်တော်ရေးရပါမယ်အစီအစဉ်ရဆိုရင်ကျွန်တော် category တွေအရင်ထည့်မယ် pin products ကိုထည့်မယ်ဈေးရောက်မယ်ပြီးရင် sales report တွေကြည့်မယ်ပြီးတော့မှ dashboard ထဲမှာဟိုလိုအပ်တဲ့ chart တွေ graph တွေကိုပြန်ပြမယ်ပေါ့အဲဆိုပြီးရေးရအောင်ပါပေါ့နော်အော် category နဲ့ပတ်သက်ပြီးကျွန်တော်အစ category 3ခုလောက်ထည့်ထားတယ်ဗျအဲ့ဒါဆိုတော့ကျွန်တော်တို့ category တွေကိုဟိုပြရတဲ့ view အရင်ဆုံးရေးလိုက်ကြတာပေါ့နော်အော်နောက်ပြီးတော့ဗျဒီ view ကြီးကနည်းဟို desktop application ဆို full screen နဲ့သုံးတာပို့အဆင်ပြေပါတယ်အော်ကျွန်တော်တို့ကတော့ prefer site ကတော့အားလုံးနဲ့ကင်ပြအောင် site တစ်ခုကိုကျွန်တော်ရေးထားတယ်အော်ပြီးလို့ရှိရင်တော့တကယ်နဲ့ပြတဲ့ခါကျ full screen နဲ့ပြမှာပေါ့အဲ့တော့နည်းနည်းလေး responsive ဖြစ်အောင်နည်းနည်းလေးသတိထားမယ်အပိုင်းလေးတွေရှိလိမ့်မယ်ပေါ့နော် okay ဒါယူပေးလိုက်အောင်အရင်ဆုံး full screen နဲ့ပြလို့ရအောင်ကျွန်တော်ရင်လောက်ကြရအောင်ဗျ။အော်ဒီ login ထဲမှာပဲပေါ့နော်။ main frame ထဲမှာကျွန်တော်တို့ဘာတွေပါလဲကြည့်အောင်။load view ပါတယ် show static show ပါတယ်ပေါ့နော်။အဲ့တော့ဒီမှာကျွန်တော်တို့ကstage set full screen true ဆိုပြီးပြလိုက်အောင်သူကတော့ full screen အနေနဲ့ပြမယ်ဆိုတော့เนาะကျွန်တော်တို့ပြင်ကြည့်အောင်category ကပြကျွန်တော်ဒီမှာထည့်ထားတယ်ပေါ့เนาะဟို running တော့ကျွန်တော်နည်းနည်းစကားပြောလိုက်ပါဦးမယ် category ကကျွန်တော်ပုံမှန်သွားထည့်ထားလေးဆိုလို့ရှိရင် data initializer ထဲမှာ category 3ခုကျွန်တော် food and drinks and accessories ဆိုပြီးကျွန်တော်ထည့်ထားတယ်ပေါ့เนาะအော်အဲ့တော့ database ဆင်မှာ category ရရှိနေမှာပဲအဲ့ဒါကိုကျွန်တော်တို့ဒီ UI မှာပြန်ထုတ်ပြီးပြမယ်ပေါ့နော် full screen ဖြစ်လာဆိုတော့ကျွန်တော်ပြန်ကြာ admin ဆိုပြီးတော့မှ login လုပ်ထားလိုက်တာ oh full screen ဖြစ်သွားပြီပေါ့နော်အော်ဒီမှာကြည့်ပါဦး full screen တော့ဖြစ်သွားပြီဒါပေမဲ့ဒီ home နေရာလေးကကျွန်တော်တို့အောက်ကိုကျနေတယ်ပေါ့ responsive မဖြစ်ဘူးပေါ့နော်အော်ဖြစ်အောင်ကျွန်တော်လုပ်ရပါဦးမယ် yes okay ပေါ့နော်အော်ဂျာမမီတို့ဒီလိုဖြစ်တာလေပေါ့ပြန်ကြည့်အောင်ကျွန်တော်တို့ရေးထားတဲ့ဒီ home လို့ပါလို့ကျွန်တော်တို့ပြန်ဖွင့်ကြည့်အောင်ဘယ်လိုဖြစ်တာလဲပေါ့သူတို့ရဲ့ size တွေပေါ့နော် size တွေကိုကျွန်တော်တို့ကလည်းနည်းပြန်ပြီးတော့ပြန်ကြည့်ဖို့လိုတယ်အော်ဒီ class ပေါ့နော်အော်ဒီခဏကတော့content view ရဲ့မှာ use prefer size ကို max width and max height ကအဲ့လိုဖြစ်နေလို့ဖြစ်တယ်ပေါ့အဲ့တော့ ဒီ size ဖြစ်ပြီး stack ပေးမှာအလေးစသွားကြရအောင်ဒါကြောင့်ဒီလိုဖြစ်တာပေါ့နော် okay အဲ့တော့ကျွန်တော်တို့ဟိုဒါဆိုရင်ကျွန်တော်တို့ဒီကောင်လေး light ချိန်မဲ့စာကျွန်တော်တို့ css တွေမှာသွားပြီးထည့်လိုက်တာတော့ပို့ပြီးတော့အကုန်လုံးသွားပြီးထည့်ရောက်စေမှာဖြစ်တယ်အဲ့ content view ဟို go minus max width ရှိနေပါလားချက်ရပါကြာ900 pixel လို့ပြောချလိုက် minus fh minus max height မြားလို့ဘယ်လောက်ရှိမလဲဆို3000 pixel ပြီးလိုက်ပါလားဟိုအကြီးဆုံးကျွန်တော် screen ထက်ကိုကြီးတဲ့ pixel ဆိုကျွန်တော်ပြကြည့်အောင်ကျွန်တော် application ပြန် run ကြည့်အောင်ဗျအော်ဒီလိုမျိုး css ဆိုရေးလိုက်တော့ကျွန်တော်တို့က view တစ်ခုချင်းစီမှာသွားပြီးတော့ဒီကောင်တွေ max width နဲ့ max height တွေကိုကျွန်တော်တို့ကသွားပြီးချိန်ရမှာလို့တော့ဘူးပေါ့နော်ဟိုကျွန်တော်ဒါကောင်တော့မစမ်းကြည့်ရသေးဘူးဗျ maximum width နဲ့ maximum height တို့အသေးပေးလို့ရလားမသိဘူးပေါ့နော်အဲရလို့ရှင်တော့အဲ့ဒီကတန်းနေနေပေးရနေစာရဲ့အော်နေရာတော့ရောက်သွားပြီပေါ့နော်အဲ full screen escape ခြင်း escape ကိုနှိပ်လိုက်လို့ရှင် full screen escape လို့မယ်ဒီကောင်ပြန်နေဖုန်းကလေးပြန်ပြပါမော်နော်โอเคကျွန်တော်တို့ဒီ responses လေးတော့ဖြစ်သွားပြီဆိုတော့ကျွန်တော်တို့ဟိုနည်းနည်းသိနိုင်တယ်ပေါ့ဒါပေမဲ့တကယ်လည်းကျွန်တော်ပြောကောင်းတာကကောင်းတာကအဆိုချက်ပါဆိုတော့ကျွန်တော်တို့ဒီတကယ်တော့မသုံးပါဘူးပေါ့နော်လေးယောက်ထဲမှာသွားကြည့်အောင်သူတို့စီမှာ use confuse site လို့ဒီ mass value လို့ဆိုတာကိုပါတယ်ပြဒီကောင်းလေးကိုဒီလိုမျိုးစာနဲ့ပေးလို့ရမလားမသိဘူးနော်ကျွန်တော်စမ်းကြည့်ဝင်မကြည့်ဒါကျွန်တော်မကြည့်ပါဘူး cancel oh don't say it don't like one huh?
Ok. Ok, lo vediamo, no? Maxwell usa il PG, mettiamo già un motivo. Maxwell, M-A-X-V-A-L-U, Maxwell. Se vuole, Maxwell, lo pireo. Maxwell, diciamo un motivo, no? Diciamo un motivo, ma già ne so solo più in piena, lo diciamo. Giro sai, capo, ti do una lezione, diciamo più da fede, screen sai. Means a lot of man, you know, generally, give it a miss on Yahweh. Oh, me out there. I know, my two, what? Generally, I'm also sort of wearing out on it. This is it. 나로 또나 PC로 빌려봐. 오케이, 다시 저널로 디 화로 야바비. 다음에 저널 캐테고리의 뷰 저널로 다음에 써야 하구나. 오비, 나도쿠가 저널로 디 타이틀도 있으려고. 디 타이틀이 오자 저널 어떻게 빌하라 그래. 마호부 디겐이 저널 페이지는 타이틀 시디래가. 저는 베이징에 있다 대학 앞에만 해서 고마운 애만 저는 유튜브 쓰여 하거나 저는 메뉴에서 하시오 메뉴에만 저는 지금 타이틀 소위 비라게 하시래 하거나 타이틀 하거나 지 타이틀이고 저는 UI만 그냥 펴지네요 펴지네서 이렇게 불러 잡네요 컨트롤러의 하동에 슈퍼 클래스 그 저는 이제 라면 뷰에만 컨트롤러의 하동에 저 저는 앱스트랙 컨트롤러 하세요 Abstract controller, so you know. Abstract class could cool general gmail. Abstract class could cool gmail, but the old gem sausage, you know. You don't want to do my general private, so you don't want title or test fee or label title, so we don't tell them. Being two general FXML, so we don't need them. 이 라이브로 막 뜻에 맞게 나누는 거 public white set title 텍스트 string 뭐 뒤에 말하자면 this title set test 이거 막 title 소리 전화로 이네요. 자, 여기서 메뉴 빌어볼까요? 메뉴 이름 뭐죠? 빌어 메뉴 메뉴 get 차이 어우 지 메뉴가 배경이래 아우 지 메뉴가 FX의 메뉴 뭐죠? 예 메뉴 import로 봐요, 어라? import의 메뉴 많이로 봐, import class 이거 봐. 저는 GDC 튜토리얼 메뉴로 통하고, menu dot 이거 봐. get title 메뉴 타이틀로 통하고, 저는 우리가 디만 타이틀로 테이블 소비 통하려고, 어라? 비로소 저는 우리 category D D class의 아로마 D F class고 extend로 가는 중이야, 어라? extend extra controller, 어라? 홈으로 HTML Abstract Controller Mainframe으로 Mainframe으로 우리가 POS POS으로 저는 HTML을 가입하고 Abstract Controller Products으로 HTML을 가입하고 비로신 Sales으로 HTML을 가입하고 controller 야와이구나 비로신 저는 리코드 이래마구나 category로 바로마 title delivery의 id요 fx id네 저는 title로 비라임 호마네 저는 fx id네
to control how much area the area to editor controller general much area the one does a general general controller on it here controller in my general com JDC general POS sega use out got dug up on this at all HOME home on controller mother controller tape it all catalog region my general controller probably not you to take it if we are okay some she will login mainframe exam shoe POS POS in my general controller came in CON TR probably got it POS in my controller by a pirate range of the Yama ID so you know my general time you know title look tell you products in my general tail products in my controller probably not the probably not the time you're doing Yama ID so you know my title look tell you sales in my ID ID so we title look tell you FSM money data ရဲ့ AI ကိုတော့ဒီလိုလုပ်လို့ရပါတယ်ဗောနော်အဲနောက် mainframe နဲ့ကနေပြီးတော့မှကျွန်တော်တို့ဒီ category ရိုးမယ်ဆိုပြီးတော့နည်းနည်းလေးကို title ကိုပုံနဲ့သတ်မှတ်တဲ့အပိုင်းကိုရေးမိတယ်လို့ဖြစ်တယ်ဗောနော်ဟိုရေးအဲ့လိုဖြစ်နေပါတယ်ဗောနော် mainframe နဲ့ကနေပြီးတော့ကျွန်တော်တို့ view ကိုလှမ်းပြီးတော့ mainframe နဲ့ကနေပြီးတော့ load view ဆိုတဲ့နေရာရှိတယ်ဗောနော်အော်ဒီနေရာမှာ controller ကိုကျွန်တော်တို့တွေက get bin ဆိုပြီးတော့မှကျွန်တော်ယူလိုက်တယ် view ကို load လုပ်ပြီးတဲ့အချိန်ကျလို့ရှိရင်ကျွန်တော်က controller ကိုကျွန်တော်လှမ်းယူမယ်ဗျ ဒီမှာတော့ကျွန်တော်တို့လိုချင်တာတော့ abstract controller controller ဟုတ်လားဒီများချင်းဆိုပြီးတော့မှကျွန်တော် loader ကနေတစ်ဆင့် loader ထဲမှာရှိတဲ့ controller ကိုကျွန်တော်လှမ်းယူလိုက်ပြီးတော့မှဒီ controller ကိုကျွန်တော်တို့ set title ဆိုပြီးတော့မှကျွန်တော် menu ကို Okay, range ရအောင် ကျွန်တော်တို့ title လေး ပြောင်းကုန်ပြီလား ဆိုတာကို ကျွန်တော်တို့ data ကြည့်အောင် range နော်ပါဝင် Okay, ပြီးသွားပါပြီ login လုပ်ကြည့်အောင် ps dashboard ဖြစ်သွားပြီပေါ့နော် ဒီမှာဆို tiny pos asset history category management product management ကြောင်းကုန်နေသလားကျွန်တော်တွေ့နိုင်ပါတယ်ပေါ့နော် default site ကလည်းကျွန်တော်တို့ပြန်ကြည့်လိုက်လို့ရပါတယ်ဗျ ဒီမှာကျွန်တော်နည်းပြန်ချက်ရအောင်နော် product category ကိုတွေ့ရအောင် category ရဲ့ UI ကိုကျွန်တော်တို့သွားဆွဲနေရ category ရဲ့ UI ပေါ့ ဒီနေ့ default site ကိုနည်းနည်းသေးသွားတော့လို့ပေါ့ ဟုတ်ပြီကျွန်တော်ဒီအောက်ကနေရအောက်ကနေရမှာသူ့ရဲ့အောက်ကနေရမှာကျွန်တော်တို့ဘာထည့်မလဲဘာပြုထည့်အောင်မလဲဆိုတော့ကျွန်တော်နေနေတော့ဒီ typing နာမ်ကို flow ပေးကျွန်တော်မျိုးသုံးရပါတယ်အဖယ်လို့ဒီ flow ပေးနဲ့သုံးရတယ် typing နဲ့သုံးရတယ်ပေးအောင်သုံးရအောင်ဗျ typing ကိုသုံးပြီးတော့မှာဒီ typing ကိုကျွန်တော်တို့ကဟိုလေးရောက်နေရမှာကျွန်တော်တို့ဒီ always video ကိုကျွန်တော်တို့ always ပြင်ချလိုက်အောင်အဲသူ့ရဲ့ CSS ကို category container ကိုကျွန်တော်ပြင်မယ် category တစ်ခုပဲ category မှာ C ရဲ့ တစ်ခုပဲရှိတယ်ဆိုတော့ကျွန်တော်တို့က custom view လေးနဲ့ပြအောင် table view တွေပါပြီးမသုံးတော့ပါဘူးပေါ့နော် container မှာဆိုရင် -fs -padding
배딩 하나 배딩 오 채널 20 보냐 아웃 그래서 유비래요 뜨고 캐리고리 컨테이너 하나 채널 비밀 하나 캐리고리 컨테이너 하나 비밀 그럼 이제 대만 채널로 SVG 레이드 크고 전화로 통하지요. 여기 비엔트 카테고리 필요해요. 카테고리에 아이콘을 전화로 봐주세요. 아이콘 뭐 앱체야? 전화 카테고리가 100만 달러에서 시원한 전화 꽃변샤 아마 카테고리 보상이 저는 자꾸 또 다녀요. 오케이, 이제 자꾸 저는 개토고 여기로. 지지고 저는 코비쿠비로. 지미야마 라비 자고. 그냥 나 자인 뼈가메 앞치래 뭐라? 모든 옷에 지금 태산하고 있지. 비로 뜨고 랩인 소 이런 말 H 마우스요 저는 태산. H 마우스 카테고리 아이템 뭐 저는 태산. 이 캐리고리 아이디 한전 커스텀 뷰 이해 안 맞게 돼. 마이너 페이스 마이너스 패딩 패딩으로 전화로 20 로페이지야 이런 또 전화로 스타인 클래스고 캐리고리 아이템 로페이라네 어비 뜨의 background width 내 background color 잡아라 저는 level 1이고 지우네 오케이 이 h-mouse에요 저는 제일 안에요 뜨의 font size 저는 눈에 띄어오네 찾아봐라 전 지금 full 소비야 full 소비라요 알아서 저는 지금 CSS 저런 카테고리 아이디어는 필요해요. 저런 편지요. 카테고리 아이템에 sorry 지금 몇 필요해요? spacing 20 픽셀로 필요해요. 20로 필요해요. 그냥 minor face minus prefer width 채널 블록이 맨날 리즈에 비세라 페이지야 호피 디보는 없이 나이구나 뜨개 파운사이 저런 빈정 백그라운드 하나 채네요 백그라운드 컬러가 저런 세컨드리 눈 빛이 메워라 뒤에 영상 나와 있어라 뜨개 아마 시에 테스트 카테고리 아이템에 아마 시에 리볼 minor face minus font size 이 font size 가 전화로 20 픽셀로 전화 페이지야 3 alignment 카테고리 alignment 원래 전화 페이지야 minor face minus alignment
center, left, center left 这边，放在 24 了，可以这样的 24，不错呢，OK，都是这个了，我只能变变一下了没，category item level 呢？level 呢？level 目标这个 SVG，啊，对比多，这也高了，minus FX minus，test fee，test fee 我 general secondary like 目标了，同样的 SVG 要 fail，minus FX minus FI 要 fail，那连 secondary like。那别急啊，OK，第六步咱们用嘞，别打了，好了。好比，咱们今天如果第管理的管啥物，今天如都要了，都哦，custom object 今天如写没有？category 的嘛呗，今天写来旁边，那个 class 库没有呗，没有了。category 的嘛。저는 private class. 지금 custom view를 이해하자. 보상 view를 이해로 해야 해. 저는 class 그 이해로 해야 해. 나쁜 UI 서비스로 이해로 해야 해. 저는 UI 뒤만 들어가도 바로 UI만 서비스로 오고, 캐테고리 아이템 서비스로 빌려. 그래서 extend라고 뭐 뜨고 그래서 hbox로. hbox로 extend을 하자. 好比，这种 constructor 我这种页面，constructor 我这种这个页面给这个 item 好这地方把来说了，private，SVG but icon，把没，private，test fee，这块了，label。Just fee 소위 로 마. 아, sorry, level. level name, name 로 기라 거나. Okay, 트롤이 고 제너리가 object 사업 밤에 icon 임야진 new svg path 기로 마. name 임야진 new level. this style class category item is style class so general get style classes add so we know ma general ye class name general di ma pay ye le class name category item so le ha o general pay line category item so name ne pay cha line category item pay lai le ho bi di svg de ko general ga SVG의 아이콘, 아이콘의 set content 이거 저는 로지만 아이콘 잡고 구라래 디컨시에 와, 다음 저는 로아 카테고리 아이템의 아이콘이네, 콘텐츠네, 저는 또 온라인. 카테고리 아이템은 저는 또 온라인에 쓰세요. 카테고리로 저는 바마 카테고리 아이템을 사용해야 맞겠대. 비로마 name set test 소 위로 마 category의 name 그 전으로 category의 name 네임 바로 불러 뒤 네임이 안 되냐 private data you why sorry 저는 또 이해니라 니가 말이나 필요 sorry 디클래시 디클로와 디마 못 봐오 sorry 와 저는 니가 말더라 와 저는 이해만 비교해만 시리 categories okay 아 대비 내면 뒤가 아니
야바레 그때 그 직원 내내 어 뚫으시네 내내 뼈다 나왔잖아요 이러 저러 리팩토링 로밤에 그 내매우로 리팩터 소비로 뭐 리네임 소비로 막 그때 그 그때 그 리소 비래요 비로 막 비회사를 이임지 프로덕트 리팩터 소비로 막 Rename 소비로 막 Protest STP래요 그래서 들어 엔티티는 내면 뒤로 이러지 뒤에 말이 엔티티 돈에 가마 오 클래스 네임이 저런 패키지 뒤에 태비 비하는 이야기네 와라 저런 로 쇼요 호비 디케르 구리자마 서서와 저런 얘기를 클래스가 지야마가 지야마 그래 와라 호비 어 필요시에 저런 카테고리 다서 네임 디로 카테고리 디케르 구리가 이 카테고리가 엔티티 와나 오케이 아 그래서 인터넷 이 아마 카테고리의 get name 어떤 거 맞아 오케이 제일 하는 하리고 저는 이 컴포넌트 사우다게의 컴포넌트 이거 어떻게 하냐면 뒤지만 저는 엔티티 와 이거 하고 여러 가지로 물어보세요 여러 가지 피아로 양 비오 나어 저는 get item 오 get children at all 소비로마 아이콘에 저너로 네임으로 채비라고 오케이 나도 저너로 뒤 앞에만 저너로 이해하면 이해야 야라위 프라이빗 저너로 D-I-L-E-D 타입 페이 저너로 컨테이너 컨테이너로 저너로 비라네 투 앞페이스에만으로 비라 아, 이게 아니라 저는 우리 냐면 로포지트리 배 도는 거 약과 다음에 리진 약 저는 서비스 레이드 그거 간 레이어 꿰 비지 라 까오네 카테고리 로포지트리 지만 저는 카테고리 서비스 서비스를 클래스 그거 저는 예 비로 두고 서비스 표현 예매 빈 두째 마 프라이빗 로포 ရပိုရှိမယ်။ သူ့ general auto wire လောက်ချမယ်။ ပြီးရင် သူ့ general method တစ်ခုရှိမယ်။ public list category find also return ရပိုကနေ တစ်စင် final final general ပြန်ပေးထားလိုက်။ ဒီ category service ကို general က category 소의 컨트롤러 안에 아니고 저는 다 떠오르면 되는 거나. 디자인만 저는 그냥 떠오르면 private service 저는 떠오르면. 그거 컨트롤러 안에 필요해. Spring Beam 필요해. 저는 auto wire 이거 이만 다 떠오르는 거야. 이놈아 저는 이제 아마 private void initialize 넣어놔야 돼 change하고 싶은 저는 로디 강화래 AUG auto wire로 비타나요 oh sorry FSM 로 비타나요 initialize 넣어야 돼 지금 바로 오면 solution container에 get children이고 clear로 비면 container에가 get children at all 소비로마 service find all service에 샤라래 아야리 변태비 야모나 내용이야 자가 두가 카테고리 변태로미야 되고나 저는 변태하고 뭐가 string 이변 다음에 for each 소비로마 다로 카테고리 이거나 카테고리 시비 소로시에 for each 제마 저는 바로 오늘의 솔루션 저는 children 컨테이너에가 get children x 이러마 x 이 저는 그냥 use 이러마 category items 이러마 category 채비로 category item을 비자라
Okay, general di mana ni oh ID ni cek hulu mana ni tu go ID ni cek mo. General kau cek lah ID ni cek hulu ni. Oh, controller, controller sah. General susah kelas pelan lagi dah kategori sah. Meyarau ya. ခဏလေးများ override လုပ်ပြီးတော့ပြန်ပေးလိုက်အောင်ပြန်ပေးလိုက်အောင်ပြန်ပေးလိုက်အောင်ဗျနာမည်ပြောင်းလိုက်တာဒီဘက်ကမကြည့်သေးဘူးဖြစ်နေတယ်ဗောနော်အဲဒီ category ရဲ့ face မှာကိုကျွန်တော်ပြန်ပြီး open ဆင်းနေတာလည်းဖွင့်မယ်ပြီးတော့မှသူ့ကိုကျွန်တော်က controller က category ဆင်းချိန်လိုက်ပြီပြီးတော့မှသူ့ကိုဒီ container ကြီးကိုကျွန်တော် container နဲ့ချိန်လိုက်ပါမယ်layout ထဲမှာကျွန်တော်တို့တွေက vgap တွေ hgap တွေရှိတယ်ဗျာဒီကောင်းလေးကိုကျွန်တော်တို့ပေးဖို့လို့ရတယ်ဗောနော်တော့စဒီကောင်းကြီးအောင်ဖြစ်လိုက်ပါမလို့တော့ပါဘူး okay ထားလိုက်ပါကျွန်တော်တို့အဆင်မပြေတာကိုကြည့်ရအောင်နော် run ကြည့်ပြီးတော့မှကြည့်လိုက်အောင်ဟိုပါတော့ပါတော့ကန့်နေတယ်အဲ့ဒါ css နဲ့ကျွန်တော်တို့ပြန်ပြီးပြင်ကြည့်မယ်အဲ့ login လုပ်ကြည့်ပါရင် okay ကျွန်တော်ဒီမှာ category ဆိုပြီး search ကြည့်မယ်ဟုတ် error တက်သွားတယ်ပေါ့နော်အော်ဒါကျွန်တော် category မှာ default constructor ပျောက်သွားလို့ပါကျွန်တော်ဒီ category ကိုကျွန်တော် constructor ရေးလိုက်တယ် select လုပ်တဲ့အခါမှာဒီ default constructor ပျောက်သွားတဲ့အတွက်ဒီ execution တက်နေတာဖြစ်တယ်ရရတာဆိုရင်ကျွန်တော်တို့control n ဆိုပြီးတော့မှ constructor ဆိုပြီးတော့မှ select name default constructor လေးပြန်ဆောက်ပြလိုက်အောင် okay ပြန် run ကြည့်အောင်ပေါ့နော်ဟို select လုပ်တဲ့ခါမှာအရင်ဆုံး default constructor နဲ့သူက object ဆောက်ပြီးသူ့ရဲ့ getter setter ရဲ့ like field ကို set လုပ်ပြီးမှဖြစ်တယ်ပေါ့နော် default constructor မရှိတော့ဘဲသူက object ကိုဆောက်လို့မရတော့ဘူး entity တွေမှာ default constructor မဖြစ်နေလို့လေဆိုတော့လို့ပါတယ်ပေါ့နော်input မျိုးတွေက organize လုပ်လိုက်ပါရောက်ပါတယ် admin admin login လုပ်ကြည့်ရင်ပြီးတော့မှာ category ဆိုပြီးတော့ပြင်ကြည့်ရင်အော်ဒီမှာကတ်နေတယ်ဗောနော်ထွက်ထွက်ထွက်လာတယ် food and drinks and accessories ဆိုပြီးထွက်နေတယ်ဗောနော်ရတယ်ကျွန်တော်တို့ပြီးမှဟိုဒီဒီကောင်တွေမှာကျွန်တော်နည်းနည်းပြန်ချိန်တာကောင်းတယ်ဗောနော်စလုံးသေးနေပြီနဲ့တူတယ်ဗောနော် title ကဟုတ်ပြီဒီလိုမျိုးဖြစ်နေတဲ့အနေအထားမှာကျွန်တော်တို့ပြန်ပြင်ရအောင်ဗောနော်CSS မှာပြင်ကြည့်မယ်ဗျာမရရင်ကျွန်တော်ဒီကနေဒီ category ဆေးအနေနဲ့ပြင်လို့ရပါတယ်ဟို code နဲ့ပြင်လို့ရတယ်ဘောနော်ဒါပေမဲ့ CSS နဲ့ try ကြည့်အောင် application CSS မှာ category container ဆိုရှိမယ်သူ့ရဲ့ vgap minus fx minus v get ရအောင်ကျွန်တော် 20 လို့ပြကြအောင် minus fx minus hgap css ကျွန်တော်အလုပ်မမှတ်မိလို့ပါဘောနော် skip ပြန် run ကြည့်လိုက်အောင်မရရင် google နဲ့တက်ပြင်အောင်ရှိလို့ရှိမှကျွန်တော် type နေမှာ vgap နဲ့ hgap နဲ့ css ကရှိမှာcategory ဆိုကျွန်တော်ကြည့်ကြည့်လိုက်ရယ် okay vegan နဲ့ hgap နဲ့ရှိပါတော့ category ထွက်လာပြီဆိုတော့တွေ့ရပါတယ်ဗောနော်နောက်တစ်ခေါက်မှာပဲကျွန်တော် title လေး
nene pian pian chi ya wono di pou dai so phong sai sia nene tei ni dai ne ti wa le phong sai nene ka chi ya lo wa lo lou lai ya wono di ti kaw lo do lo ba bae a long jesus tin ma le jdc ya min le phit ba